စစ်ကောင်စီတပ်ဖွဲ့တွေဟာစကိုင်းတိုင်းစလင်းကြီးမြို့နယ်မှာကျင်းနီစီမံကိန်းလုပ်နေတဲ့ဝမ်ပေါင်ကုမ္ပဏီကိုအခြေစိုက်ပြီးပတ်ဝန်းကျင်ရွာတွေကိုနေ့စဉ်စစ်ကြောင်းထိုးနေတာကြောင့်ထွက်ပြေးတိမ်းရှောင်နေရသူတွေပုံမှန်များပြားလာနေပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်100လောက်ဟာဇူလိုင်လ5ရက်နေ့မနက်မှလဲဝမ်ပေါင်ကုမ္ပဏီကနေထွက်လာပြီးပတ်ဝန်းကျင်ရွာတွေကိုစစ်ကြောင်းထိုးနေလို့ဒေသခံ3000ကျော်ထပ်မံထွက်ပြေးခဲ့ရပါတယ်။လက်ရှိအချိန်မှာမိုးချိုးပြင်းရွာ၊ကြောက်ဖြူတိုင်ရွာ၊တုံရွာ၊လေဒီဖောင်းကရာရွာ70ညောင်မင်းကြီးစတဲ့ကျေးရွာပေါင်း15ရွာကဒေသခံ18000ကျော်ဟာတောတောင်နေတဲ့အပြင်ချင်းနှမြစ်တစ်ဖက်ကမုံရွာဘက်အထိထွက်ပြေးတိမ်းရှောင်နေကြရတယ်လို့ OSDF လို့အတူကောက်ခေါ်တဲ့ One Star Task Force တာဝန်ခံကပြောပါတယ်။ဒီကောင်ကတော့ရှင်းတယ်ဝမ်မောင်နဲ့ထွက်လာတာ။ညီမဝမ်မောင်နဲ့ထွက်လာပြီးတော့မနက်က100ကျော်လောက်ပေါ့နော်။အဲမိုးကြိုးနေရာတဲ့ကိုဝင်မှလို့မိုးကြိုးနေရာတဲ့ကိုမဝင်မဲနဲ့မိုးကြိုးနေရာဘက်ကနေမိုးကြိုးနေရာရဲ့ရှိဘက်ကနေပါဆယ်ရွာဟောင်းဘက်ကိုတက်သွားတယ်။ကောင်းကနောင်လည်းတော့ရှိရတော့မင်းညတော့ထွက်ပြထွက်ပြတာဟိုက3-4000လောက်ရှိတယ်။ကျိုးကျင်တော့ပါမယ်0-4000ပေါ့နော်။ပြီးတော့ကျဖောင်းကပြီးတော့ကြောက်ဖြူတိုင်းပြီးတော့ဟိုအရှိတ်ချာဆိုရင်လက်ပေါင်း3ညောင်မကြီးက9ရွာညောင်မကြီးနားတော့ဝိုက်တာအဲ့ဘက်ကဟိုလေဒီရောအများကြီးပဲကိုပတ်ပတ်လေရွာရေကိုပြေးနေရတယ်ဝမ်မောင်နဲ့ပပလေးရောမှန်ကကုန်ပြရတယ်ဘာလို့စစ်ကြောင်းဝမ်မောင်ကိုပတ်နေရအောင်ဇော်လာ21ရက်နေ့ကစတင်ခဲ့တဲ့စစ်တပ်ရဲ့နေမြေရှင်းလင်းစစ်ကြောင်းထုံးမှုတွေကြောင့်စီမံကိန်းအနီးကမိုးချိုးပြင်းရွာတုံရွာနဲ့တောချောင်းရွာစတဲ့ကျေးရွာတွေမိရှုခံခဲ့ရပြီးမိရှုခံရတဲ့အင်ဂျင်နီယာထက်မနည်းပျက်စီးခဲ့ရတယ်လို့လက်ဘရောင်းတောင်ဒေသခံတွေကပြောပြပါတယ်ဘာမှလုပ်စားလို့မရတာပါအကုန်ကောက်စားအောင်မရှိတော့ဘူးစားစရာလည်းမရှိနေစရာလည်းမရှိတော့ဘဝပြောင်းလုပ်သွားတာလေကြာလည်းမရှိတော့ပါဘူးသူစာမကြည့်လို့ဖန်တမျက်ခေါ်ဖန်ထားလိုက်စားရတာဒါကမင်းငွေတွေတမ်းပြောင်းလုပ်သွားတာဘုံရမျိုးတစ်ဖက်ကမ်းမှာရှိတဲ့လက်ဘရောင်းတောင်စပယ်တောင်နဲ့ကျေးစင်တောင်တို့ကနေပြီးကျင်းနီတူဖို့ရေးစီမံကိန်းကိုတရုတ်နိုင်ငံဝမ်ပေါင်ကုမ္ပဏီစစ်တပ်ပိုင်မြမစီးပွားရေးဥပိုင်လီမိတက်နဲ့အမတ်တသက်ထူတွင်ဝန်ကြီးဌာနတို့အကျိုးတူထုတ်လုပ်နေတာဖြစ်ပါတယ်စစ်ကောင်စီစစ်ကြောင်းတွေဟာရွာတွေကိုမီးရှို့တဲ့အပြင်ဒေသခံပြည်သူတွေကိုဖမ်းဆီးတပ်ဖြတ်ခဲ့ပါတယ်။မိုးချိုးပြင်းရွာကဒေသခံ2ဦး၊တုံရွာက2ဦးနဲ့ဖောင်းတကရွာက2ဦးပါဝင်ရက်သား5ဦးကိုတပ်ဖြတ်ခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။ကျွန်တော်တို့ရွာသားတွေဖမ်းခံရတာ36ယောက်ထဲကနေပြီးတော့ကျတော့24ရက်နေကျတော့အဲ့ဒီ30နဲ့2ယောက်ကလွတ်သွား။လွတ်သွားတဲ့အခါကျတော့4ယောက်ကကြံနေခဲ့4ယောက်ကကြံနေခဲ့တယ်ဆိုတဲ့ဆက်ကြတော့အဲ့4ယောက်ထဲကနေပြီးတော့1ယောက်ကတက်ခံတယ်ပရမဟူကိုစိုင်းရစေသူစိုင်းရစိုးကတက်ခံလိုက်တယ်အဲ့တက်ခံလိုက်ရပြီးတဲ့ခါကျတော့3ယောက်ကြံ3ယောက်ကြံတဲ့အထဲမှာကသူကကျတော့ကိုဝင်းပူကနှိပ်စက်ခံလိုက်ရနှိပ်စက်ခံလိုက်ရပြီးတော့ကျတော့သူကဆေးရုံတင်လိုက်ရဆေးရုံတင်ပြီးနောက်ရက်မှာသူကလည်းဆုံးသွားဒီနောက်မှာတခါဟိုဟောပေါ့ကိုချမ်းသာကိုချမ်းသာတော့လွတ်သွားတယ်ကြည့်တွေ့တယ်သူလည်းနှိပ်စက်ခံရပါတယ်ဒါညီညာတော့လေသူကအဲ့လောက်ကြီးထိအောင်တော့မနာခဲ့ဘူးပေါ့အဲဒီလောက်နဲ့အချိန်ကြီးထိအောင်တော့မနာခဲ့ဘူးသူကတော့လွတ်သွားတယ်လွတ်သွားပြီးတော့ခါကြတော့ဒီကိုဝင်းအောင်အနေနဲ့ဒီ၄ယောက်တည်းပေါ့လေကိုဝင်းအောင်အနေနဲ့ကျတော့သူကစစ်ကြောင်းနဲ့အတူလမ်းပြအဖြစ်ပါသွားခဲ့ပါသွားခဲ့ဒီကဲကကြတော့သူကအဲ့နေမာတင်ကိုကသူကစစ်ကြောင်းကထွက်သွားတယ်ထွက်သွားတဲ့စီကိုပါသွားတဲ့နေရာပဲသူတက်ခံလိုက်ရတဲ့သဘောရှိတယ်ကျွန်တော်တို့ဟိုက29ရက်နေရာမှာသူ့ရဲ့အလောင်းပြန်ပြီအဲ့နေရာပဲနေတူတယ်လက်ဘရောင်းတောင်စီမံကိန်းရဲ့ထုတ်လုပ်မှုအပေါ်အကျိုးခံစား권ကိုတော့အမတ်တက်တူရင်လုပ်ငန်းက57ရာခိုင်နှုန်းတရုတ်အခြေစိုက်ဝမ်ပေါင်ကုမ္ပဏီလောက်ခံမြန်မာဝမ်ပေါင်က30ရာခိုင်နှုန်းဥပိုင်ကုမ္ပဏီက19ရာခိုင်နှုန်းရရှိနေပါတယ်စပယ်တောင်နဲ့ကျင်းစင်တောင်စီမံကိန်းကိုတော့ဥပိုင်က57ရာခိုင်နှုန်းဝမ်ပေါင်ရဲ့နောက်ထပ်ကုမ္ပဏီခွဲတစ်ခုဖြစ်တဲ့မြန်မာရန်စီက49ရာခိုင်နှုန်းခံစား권ရှိတာဖြစ်ပါတယ်စစ်ကောင်စီစစ်ကြောင်းဟာဒေသခံ30ကျော်ကိုလည်းဖမ်းဆီးခေါ်ဆောင်သွားခဲ့ပြီးတချို့ကိုညှဉ်းပန်းနှိပ်စက်ခဲ့တယ်လို့စစ်ကြောင်းတလျှောက်ရွာတွေမှာရှိတဲ့ပြည်သူတွေရဲ့ပိုင်ဆိုင်မှုကိုလည်းလူယူသွားခဲ့တယ်လို့ဖန်သီးခံရပြီးပြန်လည်လွတ်မြောက်လာသူကအခုလိုပြန်ပြောပြပါဗျာ
ဖန်ခိုင်တွေ30ကျော်40လောက်ရှိတယ်ညနေဆောင်လာတဲ့ကျတော့ဝကြီးခါတက်ပြီးထမ်းလာတာတွေ့ရယ်စိတ်ထမ်းလာတွေ့ရယ်ဘာဆက်လို့ကရွာလေးလျှောက်သွားပြီးတော့လူရင်းနဲ့ပစ္စည်းကိုယူလာအကြောင်းနဲ့ဆိုင်ကလေးယူလာတယ်စမေးလေးယူလာတယ်အဲ့တော့ကိုကြီးအယူသွားထားခဲ့ကြောင်းနဲ့ရုံမှန်လို့ထင်တာပဲရှိတဲ့ပစ္စည်းယူသွားလို့အကြောင်းမဟုတ်ဘူးအိမ်မှာမရှိတော့ဆိုးတာကဝမ်ပောင်ကုမ္ပဏီရဲ့ကျင်းနီထုတ်လုပ်မှုကြောင့်အဲ့ဒီဒေတာအနီးနားမှာရှိတဲ့ကျေးရွာတွေမှာတဘာဝပတ်ဝန်းကျင်ထိခိုက်မှုတွေဖြစ်ပေါ်ခဲ့ပြီးဒေတာကန်အများပြားလဲကျန်းမာရေးထိခိုက်မှုတွေခံစားခဲ့ရပါတယ်ဒေသခံပြည်သူတွေကလည်းစီမံကိန်းကိုဆန္ဒပြကန့်ကွက်ခဲ့ကြတာကြောင့်အစိုးရအဆက်ဆက်ရဲ့အကြမ်းဖက်ဖြိုခွင်းမှုကိုခံရပြီးလူသေဆုံးတဲ့အထိဖြစ်ပေါ်ခဲ့ပါတယ်။စစ်ဘေးရှောင်ဒေသခံတွေထဲမှာကလေးတငယ်တွေအမျိုးသမီးတွေနဲ့တက်ကြီးရွယ်အိုတွေများစွာပါဝင်နေပြီးလက်ရှိအချိန်မှာတော့စားဝတ်နေရေးအခက်အခဲအပြင်ကျန်းမာရေးအခက်အခဲတွေနဲ့ပါရင်ဆိုင်နေကြရပါတယ်ခင်ဗျာ။ကျမကြီးကလည်းမကောင်းကြတာများတယ်ဘာလို့ဆိုတော့တော်ထဲမှာကလေးတငယ်နဲ့တက်ကြီးပါလေကျမကြီးကလည်းတော်တော်တက်နေတယ်ဒီဝါကူညီမရဘူးကျွန်တော်ဘက်မှာကိုရမမရဘူးစောင့်ဝင်နေရလည်းမရှိဘူးဝင်နေပြတယ်ကျွန်တော်ဆိုရင်အခုဒီသားစုတစုကိုဆန်နှက်ပြီးလိုက်ဝေးနေရအခုလိုက်ဝေးနေရပါဒီလိုတူတဲ့ဥသာရေအပေါင်းစုပြီးတော့ပို့ရတာဒီရွာတွေကနေထွက်ပြေးလာတဲ့အချိန်မှာဝိသေထကူတစ်ခုနဲ့ထွက်ပြေးလာတဲ့လူတွေကများတယ်အိမ်ကိုပြစ်စီပါကြမ်းနေပါဘူးပြေးရလို့စစ်ကြောင်းကိုတရက်တက်အတင်းထိုးလာတာအစိုးရရာထုံရင်းနဲ့ထွက်ပြေးလာတဲ့လူတွေတော်တော်များလို့ဖြစ်တယ်လို့လည်းနေရတာမင်းညာကဆိုမိုးရွာတယ်မိုးရွာတော့ကြာမိုးမရှိရဲ့နဲ့အိတ်ရတဲ့လူတွေရှိတယ်